နိုင်ငံတော်ရဲ့အတိုင်းအမြန်ပုဂ္ဂိုလ်ကကိုရီးယားနိုင်ငံကုန်သွယ်ရေးစက်မှုနယ်စွမ်းအင်ဝင်ကြီးဌာနကုန်သွယ်ရေးဝင်ကြီးနဲ့အဖွဲ့ကိုလက်ခံတွေ့ဆုံပြီးနေပညာအသိပညာမျှဝေရေးနဲ့စက်မှုဆောင်တည်ထောင်ရေးအလားအလာတွေကိုထည့်သွင်းဆွေးနွေးခဲ့တယ်လို့သိရပါတယ်။နိုင်ငံတော်ရဲ့အတိုင်းအမြန်ပုဂ္ဂိုလ်နိုင်ငံသားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒေါက်ဆန်းစုကြည်ဟာကိ
ပြည်သူ့အသံများကိုနိုင်ကနေပြည်တော်ရှိနိုင်ငံသားရေးဝန်ကြီးဌာနမှလက်ခံတွေ့ဆုံခဲ့တာဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။တွေ့ဆုံချိန်မှာကုံသွေးရေးနဲ့ရင်းနှီးမြှုပ်နှံမှုတွေကိုဆက်လက်တိုးမြှင့်ဆောင်ရွက်သွားရေးနေပညာအသိပညာမျှဝေရေးနဲ့စက်မှုဆောင်တည်ထောင်ရေးအလားအလာတွေအစရှိရဲ့ရှိရင်စွဲနှစ်နိုင်ငံစီးပွားရေးဆိုင်ရာဆက်ဆံရေးတိုးမြှင့်ဆော